မင်္ဂလာပါရှင်ရန်ကုန်ခေတ်သက်ရမနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်နိုင်ငံတော်မှာပန်းသပိတ်ပါဝင်သူတရာကျော်ကိုစစ်ကောင်စီတပ်ကဖမ်းဆီးပါတယ်ဒုစစ်ကောင်ဆောင်စိုးဝင်ရတဲ့ဘက်ရန်ကုန်လေဆိပ်လုံခြုံရေးအရာရှိချုပ်လေတပ်ဗိုလ်မှူးအောင်ရဲခိုင်ပြစ်ခတ်ခံရပြီးတေသွားတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင် အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုဂ္ဂိုလ်ကတော့နိုင်ငံတော်မှာပန်းသပိတ်ပါဝင်သူတရာကျော်ကိုအကြမ်းဖက်စစ်ကောင်စီကဖမ်းဆီးသွားတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရှိရပါတယ်။ရန်ကုန်မြို့မန္တလေးမြို့ကလေးမြို့တွေတို့မှာပန်းပန်သူပန်းဝင်လာသူနှင်းစီပန်းကန်ဆောင်လာသူတွေကိုပန်းသပိတ်မှာပါဝင်သူတွေဖြစ်အကြမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးသွားတာဖြစ်တယ်လို့ဒေသခံပြည်သူတွေကရန်
ပြည်သူတွေကိုစစ်တပ်ရဲ့အလို့သမားတွေနှင်းစီပန်းဝယ်လာသူတွေနှင်းစီပန်းပန်လာသူတွေကိုစစ်တပ်နဲ့ရက်ွက်အုပ်ချုပ်ရေးဖွဲ့တွေကဖမ်းဆီးခဲ့တာဖြစ်ပြီးပန်းသဘိတ်မှာပါဝင်သူတွေဖြစ်ပုံမှ 9 ငါးငါးနဲ့အမှုဖွင့်ရဲဥထားတာဖြစ်တယ်လို့လည်းသိရှိရပါတယ်။အဖမ်းခံရတဲ့သူတွေကိုရက်ွက်ရုံနဲ့ရဲစခန်းကိုခေါ်သွားတာဖြစ်ပြီးဖုန်းတွေကိုစစ်ဆေးခဲ့လို့လှန်တာမျိုးနဲ့ရက်ွက်အုပ်ချုပ်ရေးဖွဲ့ဝင်တူကပြောပြပါတယ်။ဒါအပြင်စကိုင်းတိုင်းကလေးမျိုးနယ်မှာလည်း ပန်းပန်သူဈေးတဲ့20ဝန်းကျင်ကိုစစ်တပ်ကဖမ်းဆီးသွားခဲ့ပြီးကလေးမျိုးနယ်အတွင်းမှာလည်းအဖမ်းခံခဲ့ရလို့လည်းသိရှိရပါတယ်။ဒါအပြင်မနေ့ကမွန်လွယ်3နိုင်ကျော်ကလည်းရန်ကုန်မြို့လယ်ကဝဘဲတန်းမြို့နယ်တရက်ွယ်ရှေရုံဖျားလမ်းနဲ့မဟာဗန္ဓုလလမ်းတောင်းမှာတရှိတဲ့တမာရီရွှေစံကအယောင်စေးအမျိုးသမီး10ဦးကိုလည်းနှင်းစီပန်းပန်ကပန်းသဘိတ်ပြုတ်လုတယ်လို့ဆိုကစစ်တပ်ကဖမ်းဆီးသ
လည်းသိရှိရပါတယ်ရှင်မကွေးတန်းတဲ့တဘောကိုတင်ဆက်ပေးကြပါမယ်။မကွေးတန်းပခုတ်ကူမြို့နယ်အရှိ6ကန်းကျေးရွာကအကျန်းဖက်စစ်သားတွေကိုဝင်ရောက်တိုက်ခတ်ခဲ့ရာနှစ်ဦးသေသွားတယ်လို့ BRR Burma Revolution Rangers တပ်ဖွဲ့ကဘိုကာတွန်းကပြောပြပါရယ်။ဇွန်လ19ရက်နေ့ကအင်အား30ခန်းနဲ့တပ်ဆွဲထားတဲ့အကျန်းဖက်စစ်သားတွေကိုလှတစ်ပြက်ဝင်ရောက်တိုက်ခတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခတ်မှုမှာအကျန်းဖက်စစ်ကောင်စီဘက်ကစစ်သား2ဦးသေသွားတာဖြစ်ပြီးထိခိုက်ဒဏ်ရာရရှိသူများပြားနံနယ်လို့လည်းဘိုကာတွန်းကပြောပြပါရယ်ဂျက်ဖက်စစ်သားတွေပြန်လည်ပြစ်ခတ်ခဲ့ပြီးမှလည်းပြည်သူ့ကာကွယ်တပ်ဖွဲ့တွေဘက်ကအထိခိုက်မရှိဘူးလို့လည်းဆိုပါရယ်အဲ့ဒီမစ်ရှင်ကိုဒေါ်အောင်ဆန်းစုကြည်တဲ့မွန်းနေ့လက်ဆောင်ဖြစ်လှုပ်ဆောင်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါရယ်ဒီတက်ခတ်မှုကို BR Burma Revolution Rangers တပ်ဖွဲ့6 Guerrilla Force ပခုတ်ကို PPDF Germany Drone တပ်ဖွဲ့မြိုင်ပကပတရင်တတက်ခွဲ3 Black Dragon တို့ပူးပေါင်းကာတက်ခတ်ခဲ့တာလည်းဖြစ်ပါရယ်အလားတူမကွေးတိုင်းမြိုင်မြို့နယ်ကဏီပြူစောတိရွာကိုလည်းတာဝင်းပြေရှော့တိုက်တုံးနဲ့ပြစ်ခတ်တက်ခတ်ခဲ့ရာဂျက်ဖက်စစ်တပ်လက်အောက်ခံပြူစောတိနှုတ်ဦးတည်သွားတယ်လို့ Phoenix Ranger PRDF ကတာဝန်ရှိသူတူကပြောပါတယ်ရှင်ဆက်လက်တင်ဆက်ပေးခြင်းနဲ့တဲ့ဘုတ်ကတော့ထိုင်းဒုတိယဝန်ကြီးချုပ်ကတရားဝင်မြန်မာစစ်အစိုးရနဲ့အလို့သဘောတွဲဆုံဖွဲတွေကိုပြုလုပ်ဖို့အတွက်ဆုံးဖြတ်ချက်ဟာမြန်မာလူထုအပေါ်ကိုတစ္ဆာဖောက်ပြီးအာဆီယံစည်းလုံးညီညွတ်ရေးကိုစန့်ကျင်နေတာဖြစ်တယ်လို့အရှိတောင်အာရှလွှတ်တော်အမတ်များအဖွဲ့ကပြောကြားလိုက်ပါတယ်။အာဆီယံဥက္ကဋ္ဌအင်ဒိုနီးရှားစင်ကာပူနဲ့မလေးရှားတို့ကသဘောမတူပယ်ချတဲ့ကြားကနေဒီအစည်းအဝေးတွေကျင်းပဖို့အတွက်ထိုင်းအစိုးရရဲ့တနိဒာဟာအာဆီယံရဲ့စည်းလုံးညီညွတ်မှုမြန်မာပြည်သူလူထုရဲ့လူခွင့်ရေးနဲ့ဆန္ဒတွေကိုမောက်မာစွာရှုံချတာကိုပြသနေတာဖြစ်တယ်လို့လည်းလူခွင့်ရေးဆိုင်ရာအာဆီယံပါလီမန်အမတ်များအဖွဲ့ APHR ရဲ့တွဲဖက်ဥက္ကဋ္ဌကပြောကြားလိုက်ပါတယ်။ထိုင်းရွေးကောက်ပွဲမှာအကြီးအကျယ်ရှုံးနေထားတဲ့လက်ရှိထိုင်းအင်ဆောင်အစိုးရဟာထိုင်းပြည်သူတွေကိုဝေဖန်ပုတ်ခတ်နေတယ်လို့လူသက်မှုများစွာကျွလွန်နေတဲ့မြန်မာစစ်တပ်ကိုထိတွေ့ဆက်ဆံဖို့ကြိုးစားမှုကြောင့်တုံ့လုံမိတယ်လို့လည်းလွှတ်တော်မတ်တွေကပြောကြားလိုက်ပါတယ်။အာဆီယံဥက္ကဋ္ဌအနေနဲ့ရောအင်ဒိုနီးရှားနဲ့အခြားအာဆီယံအဖွဲ့ဝင်နိုင်ငံကပါဒီစည်းဝေးကိုအပြည့်မထုတ်စေရဘူးလို့ဆိုထားပြီးလက်ရှိသဘာဝပတိကို
ထိုင်းနိုင်ငံရဲ့ပြောင်ပြောင်တင်းတင်းလှုပ်ရှုမှုနဲ့မထီမက်မြင်ပြမှုတွေနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေလုပ်ရမယ်လို့လည်းအာဆီယံပါလီမန်အမတ်များဖွဲ့ကတွဲဖက်ဥက္ကဋ္ဌဆန်တီယာဂိုကပြောကြားလိုက်ပါတယ်။မအောင်မြင်တဲ့သဘောတူညီမှုငါးရပ်ကိုပြုပြင်ပြောင်းလဲခြင်းပါဝင်စစ်အာဏာရှင်တွေရဲ့တာဝန်ခံမှုကိုထိန်းသိမ်းဖို့အတွက်အာဆီယံအနေနဲ့အထူးတကားလှုပ်ဆောင်ရမှာ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီနေ့ပဲဖ
and she will muoga, jampe sit tari, tasuetare, Nando ya, drinko, nea, tonia, gani, takakaya, jampe sit ta, she uti, dwarelo, she will get in the set tonga, tango she do duga, dubiabare, Zona sequeni, menace, nanchelama, Nando ya, drima, tasubi, Pidu lugo, nisse, pansy, nere, jampe sit tari, nea, tonia, quebi, lepi, my galone, de bianete, pauqueta, kakeda, lepiabare, eda camuja, jampe sit ta, she uti, dwara, pibi, A mia piale de asigra pidelule tishiavare, Dilo mainque de camuja, Nina pawanting a pidurigo jane, pansy toilule tishiavare, Dita camua, to our sansuji, munilasa mutaka kerabibi, Lulinga choya suni and niago jarre manga, Pomo tio toara pidelule tiaja, She will can tain a setonga, tamoshido duga, papiavare, Dita camugo, She will can tain a manasado. Nayo ami takwa tene, shebo chaji piaucha tapuego, puwang taka keda le preparation. A good also ten set pigeon at the end of Bogaro, a jambe, two set counts on sewing at the bepitu, Yangon bibi sanya lizzy, long joe, yashijo, later bomuhon she kaya, Maniga nya kunanaima, pika, shilling kaya be te dwarelo, Aben a pega, tawon shido duga, pepiaware, bomuhon she kaya, sayana, tembi now. Yangon lazy, my sit and a bubambi. Don't lay in a city and lo shamma, bow and durego, peso, sissy, pansida. Pipago, pina, the net, lolo, toqua me durego. When yet nine generigo, lo sounded a pedelule, tishia bare. Dabin, Pidubaga, jetty, and numina, shinrigo, pansida. Tin shacho jadurigo, piba, truck and pebina. Taman, kidwa, pidurigo, when yet the mirta, tenchauda. Sissia, shiro so be. Sit joy, posana, salarigo, goran goja, bawin, losan, do pidelule, aben ausquare, sissin, ye dawanganga, papiaware, a culo, lezema, nanjena, lessa, pansy, nimpani, lonjo, ye dawangane, sipper, dawangane, lezanga, dawangane, a teller, drigo, yashi, tabi, pidedre, pimbetta, dake, dama, pidelule, aben ausca, sissin, ye dawanganga, papiaware, bumuang, ye kaiha, sirado, a bassin, lezen, ye, jansin, leader, yashi, do pibi, Sit a ye, see why you doubt I'm today. Yangon lazygo, down on you look I need a isha or panchin. Tommy and I, Luyon Pitelo, a jabber, do say gowns on sewing a Luyon de Bele Pitelule, Tishia Valeshe. Hogabashe. Tagano Yangon Kitty and Menakin the Nugo, then Sapiaba. Tishu be a de Jesu de Marishe, Jama, Yaba.